အားလုံးပဲမင်္ဂလာပါမြန်ခရစ်တိုရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်2025ဟာ crypto အတွက်အပြုသဘောဆောင်တဲ့နှစ်တစ်နှစ်ဖြစ်လာနိုင်တဲ့သတင်းနဲ့အတူ Bitcoin reserve တွေကို US မှာမြင်လာရနိုင်တဲ့သတင်းတွေကိုတင်ဆက်ပေးသွားချင်ပါတယ်ကျွန်တော်ကတော့အစီအစဉ်တင်ဆက်သူခူးဖြစ်ပါတယ်ခင်ဗျာပထမတစ်ပုတ်အနေနဲ့2025က crypto အတွက်အပြုသဘောဆောင်တဲ့နှစ်တစ်နှစ်ဖြစ်လာနိုင်လားသတင်းကိုတင်ဆက်ပေးချင်ပါတယ်။ Another day another ADH ပါ။ဒီအပိုင်းမှာ Bitcoin ဟာအရှိတိုင်းရဲ့ညနေပိုင်းအချိန်အနောက်တိုင်းရဲ့မနက်ခင်းတိုင်းမှာအမြင့်ဆုံးဈေးအသစ်တစ်ခုကိုရောက်သွားတာကိုမြင်ရတာက crypto brewery အတွက်တော့မင်္ဂလာတစ်ပါးဖြစ်မယ်လို့ထင်ပါတယ်။နောက်ထပ်မင်္ဂလာသတင်းတစ်ခုကတော့အခုအချိန်မှာ US ရဲ့လွှတ်တော်တွေအတွင်း crypto ထောက်ခံသူအမတ်လောင်းတော်တော်များများရွေးကောက်ခံထားရတယ်လို့ဒီထဲကမှ Democrat လွှတ်တော်အမတ်တွေဖြစ်တဲ့ Cecily နဲ့ Stephen House တို့ Republican အမတ်ဖြစ်တဲ့ Myan တို့ကတော့ Gemini co-founder အပါအဝင် crypto ဘိုင်းမှာအရှိန်အဝါရှိသူတွေစီကနေဒေါ်လာမီလီယံနဲ့ချီအလူငွေရရှိထားသူတွေလည်းဖြစ်ပါတယ်။ Coinbase Exchange ကနေအဓိက support ပေးထားတဲ့ Pennsylvania ပြည်နယ်အမတ်David McCormick ကလည်း US Senate လွှတ်တော်ထဲမှာနေရာတနေရာရထားသလိုအချုပ်ဆိုရရင်တော့ Digital Assets တွေနဲ့ Blockchain တွေကိုထောက်ခံအားပေးတဲ့အမတ်လောင်း200ကျော်ကလွှတ်တော်အမတ်တွေအဖြစ်ရွေးကောက်ခံထားပြီးပါပြီ။ဒါကြောင့်ဒီအမတ်တွေရဲ့အားနဲ့ Crypto နဲ့ Blockchain ဆိုင်ရာဥပဒေတွေကအကောင့်ဘက်ကိုရွေးလာနိုင်ကြောင်းခန့်မှန်းနေကြပြီး Cryptocurrency တွေနဲ့ပတ်သက်လို့အဓိကကိုင်တွယ်နေတဲ့ US SEC ရဲ့ဥက္ကဋ္ဌနေရာကိုလည်းအပြောင်းလဲလုပ်သွားမှာဖြစ်ကြောင်း Trump ကကြွေးကြော်ထားတာကြောင့်2025အတော်လေးကိုစိတ်ဝင်စားရင်ခုန်မှုကောင်းတဲ့နှစ်တစ်နှစ်ဖြစ်လာနိုင်ပါတယ်ခင်ဗျာဆက်လက်ပြီးတော့ Bitcoin reserve တွေကို US မှာမြင်လာရနိုင်တဲ့သတင်းကိုတင်ဆက်ပေးချင်ပါတယ် US အစိုးရအနေနဲ့ Bitcoin အရန်ငွေထားမဲ့အစီအစဉ်က Trump လက်ထက်မှာအကောင့်ထဲပေါ်လာနိုင်ခြေရှိပါတယ်ဒီအစီအစဉ်ကို Trump ရဲ့မဲဆွယ်ကာလတွေအတွင်းမှာကြားခဲ့ရတာဖြစ်ပြီးတော့ထောက်ခံသူမထောက်ခံသူတွေအမျိုးမျိုးရှိခဲ့ပါတယ်ဒါပေမဲ့အခု Trump ရွေးကောက်ပွဲနိုင်ပြီးအိမ်ဖြူတော်ကိုတကြောပြန်အဝင်မှာတော့ဒီအစီအစဉ်ကအကောင့်ထဲပေါ်လာဖို့များနေပါပြီဒီအစီအစဉ်ကိုတပြောရဲပြောနေတာက Trump တယောက်တည်းတော့မဟုတ်ပါဘူး Cynthia Lamis တို့လို Senate အမတ်တွေကပါထောက်ခံခဲ့ကြတာကြောင့်ပိုပြီးဖြစ်နိုင်ခြေလည်းရှိနေတာပါ Cynthia Lamis ကသူ့ရဲ့ crypto အကောင့်မြင်ဝါဒတွေကြောင့် Bitcoin Senator အဖြစ်လူသိများတယ်လို့အခု Bitcoin အရန်ငွေတွေထားဖို့အတွက်မဟာဗျူဟာကိုလည်း Lamis ကပဲဥဆောင်အဆိုပြုသွားဖို့ရှိနေပါတယ်အခုလောလောဆယ်မှာ Bitcoin Act ဆိုတဲ့ဥပဒေကြမ်းတစ်ခုကိုပြင်ဆင်နေပြီးUS ဘဏ္ဍာရေးဌာနကနေဥဆောင်လည်ပတ်သွားမဲ့ Bitcoin Ball Network တစ်ခုကိုထည့်သွင်းအဆိုပြုသွားမှာဖြစ်တယ်လို့ US အစိုးရအနေနဲ့တစ်နှစ်ကို2သိန်း Bitcoin နှုန်းနဲ့9နှစ်တိုင် Bitcoin တွေဝယ်စုသွားမှာဖြစ်ကြောင်း Lamis ကရှင်းပြထားပါတယ်ဒီလိုနှုန်းနဲ့စုသွားနိုင်မဲ့ဆိုရင် US အစိုးရက9နှစ်တာကာလအတွင်းမှာ Bitcoin supply ရဲ့9%ကိုပိုင်ဆိုင်သွားမှာဖြစ်ပြီးတော့အခု Bitcoin ဈေးနဲ့တွက်ကြည့်မယ်ဆိုရင်ဒေါ်လာ80ဘီလီယံနီးပါးကုန်ကျနိုင်ပါတယ်ဒါပေမဲ့ဒီအစီအစဉ်ကအသွားနှစ်ဖက်ရှိတဲ့ဓာတ်လိုမျိုးဖြစ်လာမှာဖြစ်တယ်လို့အခုမှဗဇက်ပြောအစ်စ်သာရှိနေသေးတာကြောင့်ဘလို့တွေဆက်ဖြစ်လာမလဲဆိုတာကိုဆက်ပြီးတော့စောင့်ကြည့်ကြရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်မိတ်ဆွေတို့မှာ cryptocurrency ဝယ်လို့ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trade လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်နားဆင်ပေးကြတဲ့သောတာရှင်များအားလုံးTrade time မြတ်ကြပါစေခင်ဗျာ